ပေးတဲ့အသက်ပဲရှိပါတယ်တဲ့ကိုကျွန်တော်ဆုံးဖြတ်ပြီးကျေးဇူးတင်ပါတယ်ဘလို့ကောင်းတယ်ကွာကျွန်တော်ရဲ့ရှေ့မှာကြီးနိုင်ငံတွေတော့မမြင်ရတော့နောက်ပြီးတော့အသင့်ရဲ့အသက်ပေးရနေတဲ့အတွက်ကလုံးလေးနဲ့ဆွဲလိုက်တယ်ဟိုဘာပဲဖြစ်ဖြစ်သိမင်းသားကျွန်တော်ရဲ့ကျေးဇူးရှင်ဒီတက်ကြောင့်ကျွန်တော်တင်လက်ဆောင်ပေးပေးရဒီငကပဲကြော်ဝင်ကျွန်တော်ရဲ့ကိုခန္ဓာမှာအေးမပြတ်ဆောင်ထားတဲ့လက်နဲ့ဖြစ်တယ်ဒီလက်နဲ့ကတင်ကိုပေးပြီးကျေးဇူးဆက်ပြတ်လက်ခံလို့ဒီလည်းနဲ့တင်မင်းမတော်နောက်တစ်ချိန်တော့တုံးလာတယ်ကောင်းပါပြီတင်မင်းနောက်တစ်ချိန်ကျွန်ုပ်တို့အတွက်တုံးလာနိုင်ပါမယ်ကောင်းစွာလက်ခံပေးစီထားပါတင်မင်းသားလူရှိတဲ့အချိန်ကျွန်ုပ်တန်းတာရမ်းမကြအချိန်ရောက်ရှိတာကောင်းလာပါပြီကျွန်တော်ကျွန်တော်ကိုခုပြီဒါတော့ရှောက်နေတဲ့အတိုင်းဆိုရင်ဒါတော့ဆုံးပြက်ပေးလိုက်တဲ့အမှုခင်းကတရလိုဘက်ကမှန်ကန်တယ်လို့ယူဆရမှာပေါ့ဟုတ်လားတာမှန်လားပါဖခင်ရောမင်းမြတ်ဒါတော့အနေနဲ့ဒီအမှုကိုစစ်ဆေးရမှာတရခံဟာပြစ်မှုကိုအမှန်တကယ်ကျူးလွန်ထားကြောင်းစစ်ဆေးတွေးရှိရပါတယ်ခင်ဗျာမျိုးဝင်မင်းကဒီအမှုကိုစီရင်ရမှာတရားခံဟာသူနဲ့ဆွေမျိုးနှီးဆက်တော်တယ်ဆိုတဲ့အချက်ကိုလက်ကင်ထားပြီးအမှုကိုပော့လျော့စွာမင်းမိန်အောင်စီမံဆောင်ရွက်ခဲ့ကြောင်းဒါတော့သိရှိရပါတယ်တရားလူများဘက်မှမခံမရနိုင်ဖြစ်လာတဲ့အတွက်ဒါတော့ကိုရှောက်ထားလာခဲ့ကြပါတယ်ခင်ဗျာအဲ့ဒီအတွက်ကြောင့်မျိုးဝင်မင်းစီမံထားတဲ့ဒီအမှုကိုဒါတော့အနေနဲ့အမှန်တိုင်းဖြစ်အောင်စစ်စစ်စီမံဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာဘလို့ဒီတိုင်းဆိုရင်မြို့ဝမင်းညာနတ်ဆက်ကတရားခံမောင်မင်းနဲ့ဆွေမျိုးနှိစတော်တယ်ဆိုပြီးအဂတိလိုက်စာစီရင်ခဲ့တာပေါ့ဟုတ်စားဝမင်းပါလာပါအရှင်မြတ်ဖေဟာဆွေမျိုးတို့ရဲ့ကိစ္စဖြစ်ပြီးကြောက်ပေါ့ပေါ့ရော့ရော့ဆုံးပြတ်ခဲ့ပါတယ်အရှင်မြတ်ဖေဟာဒီကံခွန်တော်ဘုရားဖေဟာချာနာပြတော်မူပါဗျာတာနာမြို့ဝမင်းဒီအရေးဟာမောင်မင်းယခုစံစားနေတဲ့ယာရုကနေအရာကျသွားနိုင်တဲ့အဖြစ်အပြစ်ကြီးလေးတယ်ဆိုတာကိုသင်မသိလေရောသလားတိတိတိပါရဗျာငါကိုရမြဆိုးဆန့်အုပ်ချုပ်တဲ့ယရနာဒီပတိုင်းအတွင်းမှာမတရားတဲ့အမှုအခင်းမှန်သမျှမပေါ်ပေါက်စီရတရားစီရင်ရမှာလဲကြောသားရင်သားမခွဲကြပဲစီရင်ဆုံးပြရမယ်လို့အထက်ထက်ငါကိုယ်တော်မြတ်မိန့်ကြားတဲ့ကြားကမောင်မင်းလို့တရားစီရင်ရေးမှာတာဝန်ယူထားတဲ့ဝန်တပါးကအဂတိလိုက်စားတယ်ဆိုတော့နိုင်ငံအရေးရင်လေးစီတာပဲကွဒီကံဒီကံခွန်တော်မူပါဗျာနောက်တော့ဒီလိုအဖြစ်မျိုးအဖြစ်စီရပါဘူးဗျာတကြီးတကောင်မခွန်တော်တိခါတော်မူပါဗျာခွန်တော်တိခါတော်မူပါမှန်လားပါသားတော်ရှောက်တင်ပြသည်ဖခင်တော်မြင့်မြတ်မြို့ဝင်မင်းအနေနဲ့ကလည်းသူ့ရဲ့အပြစ်ကိုသူ့ကိုယ်တိုင်သိပြီးဖြစ်တာကြောင့်တစ်ချိန်တစ်ခါမှုအပြစ်တော်မျိုးပဲခွင့်လွှတ်တော်မူပါရင်တောင်းမှန်ရှောက်တင်အပ်ပါတယ်မြို့ဝင်မင်းမောင်မင်းအနေနဲ့ကလည်းနောင်ကိုဒီလိုမဖြစ်စေဖို့မိမိကိုယ်ကိုတာဝန်ယူရရမဟုတ်ဘူးဒီပါတဲ့အရှင်မင်းသားဘုရားချစ်တော်မျိုးကိုကိုကိုတောင်းယူရပြာဒီကံခွတ်တော့ပါဗျာမှန်လားပါဗျာဘုရားကျွန်တော်မျိုးကြီးတန်တော်ဦးတင်ပြရစေရွှေနန်းလူစုပိုင်ရောမူနေကြပါအာရိယမျိုးတော်ဝဉာဏတက်ကအရှင်းအမှုတော်ကိုယခိယခင်ကလေးကြည့်ပြီးသာထမ်းဆောင်ရည်သူပြင်းနေကြပါဗျာယခုကိစ္စမှာတညာစွာဆရာစီရေပေးတော်မူပါရန်ဘုရားကျွန်တော်မျိုးကြီးကိုစားလျှောက်တာပါတယ်ဗျာအိုးဒီလိုမှဖြင့်အောင်တော်ဘုရင်မြတ်က
这也是一样嘛，人家今年来比，一点我钱那边也要你嘛包，不让黑钱。哎，大舅，那我们也赚点点钱，身上比嘛，吸引点点喏。慢了吧，你不也讲你晓得那是干嘞，累他是要话呗皮啊？慢了吧，怕可没了明年。现在那地把也硬些些，怕可没了也打扰人家把你呢。 当晚小摊阿爸的，有问没？别找，困了地看别了嘛。高明一起上大楼，大楼当晚小店的是干部，连那他都阿片，结果别他妈，老年人丢来你，电视也送给他到木片办的面部，老阿爸个大楼闹他的旁边的四四百块。 手边办过喜事呀？家那还伢那是个？办那吧，新妹妹，没弄过，底家做来那吧，皮啊。高明伢那是个，毛妹，明天的事吧？办那吧，新妹妹，现在那地方我舅舅我要来的，烟山庙也有，西门没被人摸啊，皮啊。嗯，好比大伟，他把我烟山庙，打扰都是我们那过来。 奶奶呀，对，怕可没了。单位被灭了，乱了木的，明年呀。大佬，这土鸡呢？单位孙女，奶奶谁家？没了吧？没了，没得嘛，怕可没了，明年。没了吧，现在，这土米一，西门上月要一秒，没了木啊，别。西边那家个，就叫拉都，人生呢，西门比我一。这着龙岩我，过了东边就是西路这边。 毛妹也找着了个来月人，找到另外五老哥的哥了，东边去。啊，对这哥了，谁都见面的哥了，你呢？你那个什么呗？底下对面水没家了，好不？没了面对嘛，现在。给大佬，谁是没苗？谁们上月毕业片？没毕业了，大佬，明家是要得苦西的嘞，乖。没了我们没毕业。 白露，一个啥名嘞？没别看你。差了么好吧，我皮啊！大罗里哈，咱一毕业，事业事业嘛，忙到明年六月的时候，阿龙我提拔皮啊。特别么，现在提拔一些人没哪里嘛，今年罗没别么需要罗，那么罗也一年嘛不会么加了吧，我皮啊。都别讲，一业务再中六六啊皮啊。 好大伟大罗，第一业务怕可没着嘞，不会么加那比不贵。我们明个嘞，毛没着银先生，带着我们，偏要男的啊，奶奶，今夜着没为阿西嘛，真的为着么不？慢了吧，咱一定要想银先生没得把奶奶，今夜着真要等呐，俺们去叫么皮啊？慢了吧，这老牛嘞，这都不咋的吧，皮啊？ 讲了吧，有文明路耶，文明路啊，过了六，一两月大，就在人家那块。但是呢，文明路也山那里，比不着，西北是没平安的，都没个伢子屋，过了没下样，上进来个，好不啦，文明路。第一有，客人路也毕业比送得铺，没酒厂里那大了，等着呀，都没个伢子屋片。 米比亚也苗铺，身上西门少爷去了，咱没皮亚也没嘛是咖啡。好点大了，帕克梅罗呢带中路的回。慢了吧，皮亚。帕克梅罗呢，妹妹皮亚路也三大路，大路你也能乌贼他吧，梅皮亚。
你来干比兄弟的，钱老家娘那边，我们那领导边么叫你给家在不拉路修？不好黑鸡哦，领导边么听嘛耶？我带你给爸爸，后你给爸爸。舅舅个，一人拿地把耶，一些上古罗里叫，自家搞你路吧。我你给的爸爸，后你给的爸。舅舅耶，一人拿地把耶，一些上古罗里哈，那龙椅咋么个？来容易吧？ 妈咪嘞，学生要路么家，把别人家生疏你阿拉来管，妹妹我表噻。妹妹，他们来生疏就忙，都咋不？怎么生疏着忙了？妹妹没他来得米嘞呀，学生一个吧，啥爸爸比呢？学生要么手把呢得米嘞，多大的腿比着？阿拉的别个妈妈得米耶，为啥我讲的嘛太没你吧呢？得米嘞别妈妈嘞。是呀，别个路比你给你来行吗？得米嘞阿里，哎，我给啥娃娃，谁得么家？ 都米嘞，我瞧你阿达，不老黑的耶。哦，选哪朵啊？阿边，哎，我拉路，你那朵的选标米了，把面肯定出巴拉路嘞，不老黑的耶，说啥嘛哦？你那球都比得多巴拉嗦，不加个绿吧？选天草莓给赛道呗，不老黑个了耶。阿罗，选球啥话没？ 我得打是干的呀？出垃圾啦！好的嘞，咱们一个娘家没人得路修的给的嘞，咱们一个大爷搞不捏，大爷搞不捏，什么也搞不捏，搞不捏俺们家那个男的修的，讲也那个男的别修的，咱们一个修的，这钱嘛没必要骗俺们路修的嘞。大家都在路，一些想过了，你给我多少钱嘞？没必要骗你给你留点路，不然要个嘛骗你给嘛路修。没必要是吧？ 哎，没到没搞那么好不到，好嘛好也拿不到黑钱耶。对，俺爸妈那爸妈看的那么太不好，俺叫那对子，同你共得的呢。这不叫你阿奶奶的比你没事了，哎，咱们一个伢子呀，这钱嘛没没必要骗，都在这半夜要干嘛骗你去了？哎，又不能说啥呢，你给伢妈了修。大叔老师，老师。 干嘛？
ถ้าเราได้มาเนี่ยงานเราเนี่ยไม่ต้องมีมาดีเป็นลูกเยี่ยงเชียงกาวเวนไหนไหมพงกันสวนตัดอินเนี่ยเปลี่ยนตรงนี้ตู้เย็นก็ตู้ดีตรงนี้ชิลล์กูละมาแล้วว่าเชียงเนี่ยที่น้องมีอีตะกูพนันน้ำมันทาร์เบ้ยินสันตะแก่แก่ว่ะเลยดีเป็นลูกเยี่ยงเชียงกูสวยเองที่มันทาร์ได้ก็ที่น้องมีอีนี่แก่ว่ะเลยดีกว่าจะใช้ตัวเนี่ยเปลี่ยนตรงนี้ตรงนี้ก็ไม่ได้ดีเป็นลูกเยี่ยงสันสาวที่ทาร์เลย มองเมื่อวันที่ปีอามาวันนี้นี่เราไม่มีดังนี้ดีไปลูกเยี่ยงเนี่ยในนี้ไหนไม่นี่เรามีไม่ใช่จ้าดอกบัวจะยังสิจ้าจะมองมันไม่รู้มาแล้วว่าเป็นแบบนี้ดีเยี่ยงวิธีอย่างไม่ใช่เลยแล้วน้าอยากอยู่เป็นไหนกูนักการเมียต้องมีดอกอีกอันหนึ่งกูดูสังกูชาบุเช่นเดียวกันมาพี่เอ้ยผมไม่ชอบเดินเลย นากูโรมาก็เลี้ยงนู่นอากูอาราบิวเดียตารอดบ้านเรื่องมันไม่ใช่แต่มีดอกคนละพอดามุ่งหาทางเลยอ่ะคู่ลูกเยี่ยงจังเลยครับอ่ะแค่ดูนี่อะไรผมไม่รู้มาแล้วแต่มีดอกมีผิวเหลืองก็จะจูเซนตัวเป็นเจนเล็กหนามาอาลงเมื่อลาบตีนเนี่ยนี่จ้าละมูเสียงเหมือนลูลาตองดาเลียสีดอกพงเลยยงเนี่ยเปียสุ่ยอากูอาราบิวได้เลย แต่ไม่ดอกของมียาไม่ยาสีไหนบูมาสูนายยอมมาพี่ทุกทีพี่ตมีด้วยไม่นอนแต่เขม่าเลยอัลลาคงจะเนี่ยปูรู้ไหมโจจ้าเลยสีจอมมาพี่มาลาบ้ามองหน้าพี่เว้ยมีเหี้ยชอบดื่มมียาแต่มีดอกมียาเหี้ยลาบ้าเด็ดเดียวมึงค่ะมองพี่อาด้วยแต่ไม่ดอกของมียาสีไหนมาเลยพี่ตัวด้วยจังแต่มีดอกมียาปอมมาโยนเงินเอามือมือวานเลย กูยังจะมีรูมีอาวุธงูนี่เนี่ยรูรูเป็นชีวะแบบมีอาชีพตาบีเมลีคู่ลูกเยี่ยงจังเลยใครมาดูอากูอาราบิวเดียตาโรดะวารอต้องทำมีอาวุธกูเก๋โฮเมนูเลยทีวีลูยี่ยังอ่ะเอเซนไหนมันดีเลี้ยงมีอาวุธพี่อาจารย์กูอยากทำมั้งทีกันนี้กูรู้มีลากันเสือดมึงมั้งมีอาวุธ แต่ที่สมัยก็รู้บ้างเลยพี่อ่ะก็จะไอ้สิ่งนั้นตัวยาพี่สิ่งที่กมาลีเนี่ยไอ้สิ่งนี้พี่บ้างสิพี่เวลาพี่เสียไปไม่มีอะไรแต่มีดอกกินนี่ที่กมาลีเนี่ยที่กมาลีเนี่ยเขมรอนเนี่ยเขมรอนนับบ้าจำมาเช่นนั้นตัวชี้จะไปละจำมาเช่นนั้นมาเลยเสียได้ไหมจ้าเราวันตาลาบีเลยก็เอ้ ชีวิตเนี่ยสองคนสิรู้ว่าติดยาสิมีจ้าหรือไม่พี่จงมาเรื่องกามาลีลาดุตาดุตาดุชีวิตเนี่ย
ตะบี้รอมาโลเปลี่ยนไม่ปิดบ่ครับก้าวมีอาศีเต็มเนี่ยดูรอมาโลพุโลเวติติสมะมะจักขณะมายากัดเลยอยู่บ่ครับคุปิบ่ได้กวยตาตุตาตุตาตุ มาหรอมวยรองบีโอเปลี่ยนจ้าหรอมรู้ล่ะเอ๊ะเพิ่นมาบ่ญาติหรอนี่ฮะเลยมาหรอเลยอ่ะโคยจะได้คนมาเจกซ้าเจ๋นเลยล่ะโหมาหรอโหเลยจริงๆก็ซ้าอยู่อยู่เว้ยจริงๆแล้วเหรอบ่เกว่าญาติหรอเองน้องจะจริงๆจะมาญาติหรอเลยเสร็จแต่จะกซ้าเนาะอะกูตะคาเราอะเชิงอ่ะตลอดเล่นนี่ญาติหรอเองเปลี่ยนจ้าอยากเอาเนาะมาหรอรู้เองมวยรองบีเปลี่ยนจ้าอยากเอาก๋วยแม่นล่ะบ่มาหรอเพียแกเปลี่ยนมาหรอเปลี่ยนจ้าอยาก Hello. Let's start the prohijia. Prohijia, the meekanya, tenga malau. Jenya mi biya apie kuroliya, tenbai pu layo anane suwa. Malaba, senom yuye, the meekanya, tenga malau, jeti mingla pongne piyeshu mi. Towen chayte, the meekanya molu, asin lu pongle, yungne piyeshu ne, asin taku, panado bine layo, sata yin pi baare pala. Kebi prohijia. ကျုံနေနေရပရောဟိတ်ကြီးရဲ့သမီးကညာတင်ကမာလာကိုညီမြင်ချင်းနှမအရင်လေးတူကိုချစ်ခင်မိရတော့အမှန်ပါပဲသူ့ပဲမဲ့ကျင်ယာမိဖုရားအရာထားလို့တော်ကောက်သိမ့်ပိုက်ပို့ကြတာပရောဟိတ်ကြီးရဲ့သမီးကညာတင်ကမာလာပဲဖြစ်စေတခြားဘယ်မိမ့်မတူတူပဲဖြစ်စေမစင်စားခြင်းပြရအမှန်ပဲ ဒီစကားဆိုလို့ကျုပ်ကိုရိုင်းနေလို့တော့မထင်စေခြင်းဘရိုဟိတ်ကြီးကျုပ်ရဲ့စိတ်တဘောထားအမှန်ကိုပြောရရင်တင့်ရဲ့တမိကညာသင်္ကမာလာကိုကျုပ်ရဲ့နှမလေးအရင်တူလို့ပဲသဘောထားနိုင်ပါလားကျုပ်ရဲ့ကျင်ယာမိဖုရားအရာထားလို့လက်ဆက်ရမယ်သူကတော့စိတ်နှလုံးသားဖြူစင်ရမယ် New York visa ကြီးကျင်မြင့်မြတ်နောက်ပြီးတော့ရှေးဘွားကရေစက်ကုတူကန်နေကြောင်းတူးနဲ့တူးနှစ်နှစ်ကာကညံ့နိုးမဲ့ကျင်ဖက်မျိုးပဲကျုပ်တောင်းတမိလို့ပြောခဲ့ကြီးမှန်လားပါဗလားကျွန်တော်မျိုးရဲ့သမီးကညာသင်္ကမာလာမှာအပြစ်တော်တစ်စုံတရာမြတ်တွေးရှိလို့မင်းတော်မူနေသလားဗလားဟိုကျုပ်အဲ့လိုဆိုလို့တော့မဟုတ်ပါဘူးဘရိုဟိတ်ကြီး နမတင်ကမာလာကိုကျုပ်ရဲ့ကျင်မြာမိဖုရားဖြစ်မသိမ့်ပိုက်နိုင်တာကလွဲလို့တင်ကမာလာဟာကျုပ်ရဲ့နမလေးပါနောက်ပြီးတော့ကျုပ်ကိုယ်တိုင်ကလည်းလွတ်လွတ်လပ်လပ်သွားလာနေထိုင်ခြင်းသေးတယ်ပရောဟိတ်ကြီးအခုတော့တော်ကစားထွက်ဖို့အတွက်ဖခင်မဲတော်နယ်မဲရုထံအခွင့်ပံဖို့ပြင်ဆင်နေကြတာပရောဟိတ်ကြီးရဲ့မှန်လားပါဗလားဘုရားကျွန်တော်မျိုးကြီးရဲ့တမိကညာတင်ကမာလာဟာ ยาซะปลิ่นบนมาถ่ายงวยไม่ใช่ปูหลุษาดาโจจนหนูမျိုးကြီးအတွက်ချက်မှယွန်းသွားတဲ့အတွက်ဝင်ပြုတော့မှုနေကြီးပါကျွန်တော်မျိုးမြပြန်ဝင်ပြုတော့မှုပါဗလားကောင်းကောင်းလာပါပြီဘရိုဟိတ်ကြီးကောင်းလာပါပြီဘရိုဟိတ်ကြီးနေပြအကျန်ကြည့်လိုက်သူ့ရဲ့သမီးကညာကိုကျိုးတို့ရဲ့ကိုရိုလေးကလက်ဆက်တာပြီးတော့ဇနာဒီဘတီနောင်း โจกันเนี่ยทีมาเฮ้มานะบ่ปုံญาดีเนี่ยจั่นซีอ่ะล้วยโหลดีโหลบ่ผิดอู้มาโหลบ่ทีมาปုံญาจุ๊จ้าปูจ๋าดอกอะหริปုံดอกยี้ตะมีตึ่งหน้ามาล่ะหายกยีเลช้อตะหลอกม้องมาเดเนี่ยมาละเตียวบ่สิอู้โซเว้ยเปียเฮ้อะหริปรอยี้ตะมีเนี่ยลิฮ้อโจตุเยโกโรลีเนี่ยละเสร็จไล่เลยบะล่องยังโมมะเมียนลิมะเมียนผิดไล่มะเลยเปียเฮ้ถ้าซูโจตุเยโกโรลีไม่ไปล่ะมั่นล่ะบ่อ๋อยังฮะมั่นน่ะมะ มามามาแน่ดองนี่เลยเปียทีมาไอ้ตึงง่ามาล่ะจุตุเยไอ้หนอโบดายောက်ลายเค้าเนี่ยรู้จุตุเนียเสียชื่อมาတော့မဟုတ်ဘူးဗျာ
မြင်အောင်လေးတဲ့ဗျာအဲ့ပုံတော်ကြီးလေးကျုပ်တို့အိမ်တို့ဘောပါဘလောက်ညမျက်စိနှုတ်လိုက်ရမလဲလို့ဟင်ဇလိဒနဲ့ပုံညဖေရကွယ်ရမှာတပားသူအကြောင်းအခုလို့တင်းပြင်းပြောတာကိုတော့မကြိုက်ဘူးတော့သာထုတ်ဖို့ပြင်ညကြည့်တော့မှန်လားဗျာကြည့်ပါလားကြားပါလေဗျာကြားပါလေဘောဘုံကြီးရဲ့သမီးတော်ကိုသူ့လူမင်းသားရှိမှသူကဆက်သားတယ်ဆိုဘယ်နဲ့အေးတော်ဘုံตายရတာဗျာအေးတော်ဘုံမတန်နေကြည့်ပါဘူးအေးတော်ဘုံမတန်နေကြည့်ပါဘူးဗျာရုပ်ရှင်နီးနဲ့သမီးကလေးရှင်းနုံနုံရှုပ်ပြီးအဲ့နောက်ဝန်းန်းတော့ကပြန်နေကြည့်ပါဘူးဟုတ်ဒါဆိုရင်သူ့လူမင်းသားဘောဘုံကြီးရဲ့သမီးပညာကိုငင်းပယ်လိုက်တယ်ဗောဟုတ်စာအိုးမျိုးတော်မင်းကလေးကြာကြိုက်ပါတဲ့ချိုမပေါက်ကြီးနဲ့လည်းလူမင်းကြီးပြည့်တယ်ဗျာဟဲ့ကြီးဒီလိုသားမမင်းတော်တစ်ထောင်နဲ့ရဲ့ဘင်းကြီးပြက်ကုန်နေပြီဗျာရုပ်လည်းမခံကြီးလုံးလုံးပြောနေကြည့်ရတာဗောကလေးရှို့ကျုပ်လည်းရှက်လက်ကြဗျာရှက်လက်လက်ကျုပ်ပဲသူ့တို့မင်းသားချုပ်ရှက်တကူရဲ့အကျိုးတွေဖြစ်ပြီးပိတ်ခါကြီးကြာခဲ့ရတယ်ဗျာဒီအရေးကိုမျိုးတော့မေးမေးပြောပြောလုပ်ပြလို့မရဘူးတော့ခင်ဗျားတို့ကျုပ်တို့တနေ့နေ့တော့အခုရေးရနေကိမပဲကလေးရှုဟုတ်ပါပရောကြီးဟာဟုတ်ပါပြန်လေတဲ့ငါခါငါတော့မသိကြတာပေါ့ဗျာကျုပ်တို့ကြီးစီယုံမလို့ရင်တော့ချင်းခွေမကျုပ်ရေကကျုံနေကိမရေကကျုံနေကိမရှီလုံးမလို့တဲ့ရှီလုံးမလို့တဲ့လေးရှုဟုတ်တယ်ကျန်ဆုပ်ချင်တဲ့ကောင်တော့လာပါပြီဗျာဘယ်လိုလဲပုံညာဟမ်ဘောင်မင်းရဲ့အစီအမံနေဆိုတာပြီးပြီလားမှန်လားအစီအမံနေတဲ့ကာလမှာဟောဒီကမုတ်ဆိုးကြီးကကိုတော်လေးတန်းရှောက်တင်ပြုံးလာတယ်ဘူးလက်ပူရကြအောင်ပုံသူကမုတ်ဆိုးကြီးမှန်လားကဲကဲမုတ်ဆိုးကြီး
ပါမြန်တင်ကြရှိတယ်တင်စီကိုမလာပါအရှိဆံကိုတော်လေးဖေဟာကျွန်တော်မျိုးဓာပိနေရအနောက်ဘက်တော်ကိုအမဲလိုက်ထုတ်ခဲ့ပါတယ်ဖေဟာတောရဲ့လေရေကုန်ကြီးမှာကင်းကြီးမှများရေကစားပြုံကြီးတွေတကယ်ရအောင်ပါဖေဟာကင်းကြီးမှရေကစားပြုံကြီးကင်းကြီးမှကဲမိုးစိုးကြီးတက်တာလို့ခါစားပါကွယ်ထားထား ဆက်ပြီးရှောက်တင်စမ်းမအောင်ကွယ်မှန်လားပါဗျာကျွန်တော်မျိုးတွေ့မြင်ရတဲ့အချိန်မှာကေဒီမလေးတွေကကောင်းငင်ကိုပြန်တက်သွားတဲ့အချိန်ဖြစ်နေပါဗျာရုပ်စွင်းယူကကအသင်မြတ်မျိုးစီလာတဲ့ကေဒီမလေးတွေပါဗျာတယ်လဲစိတ်ဝင်စားစရာကောင်းတယ်တည်င်းစကားပါလားမဟုတ်ဆိုကြီးကေဒီကေဒီဟာဆိုတာကိုတော့အနေနဲ့ကြားယုံတာကြားဘူးလားတွေ့ဘူးမြင်ဘူးလားမဟုတ်ဘူးကွယ်ကေဒီမလေးများ တဲချော့တယ်လားဆိုပါလားဗျာဒါဟာကဝဲတယ်ဗျာပူပြီးစိတ်ဝင်စားတာကောင်းတယ်သိမ့်ပါဗျာသူရောင်းရင်းလည်းဒါပဲတလဲတက်နေမှာပဲရောင်းရင်းရဲ့ကဲမိုးစိုးကြီးကိုတော့အနေနဲ့လေကိန်းကြီးမာလေးတွေကိုတစ်ချိန်တစ်ခါတော့တွေ့ဦးမြင်ဘူးကျင်မိုးစိုးကြီးကိုတော့လမ်းပြပေးနိုင်လမ်းပြပေးနိုင်ပါတယ်ဗျာငါကပတ်ကြုံကွင်းသာရှိရင်သူတို့ကိုဖမ်းယူနိုင်တယ်ဆိုတာသိရကြောင်းပါဗျာငါကပတ်ကြုံငါကပတ
ที่สี่มันหาการวัดเป็นเจ้าปู่บีสี่วันซาเดียก้าวหนึ่งพักเมื่อไรเนี่ยเมื่อไรทางอุตโตก็จะทบุตรขึ้นออกไปอ่ะปุ๋ยปุ๋ยพี่อ่ะมูสูยูช่วยเจ้าอาซาสู้รบปีต้นอะไรบ้างมาลาบีสลิดาพี่อ่ะกูรอโตก็จะทบรู้ว่าดีมั้ยสี่มันพิเศษจริงใจล่ะไม่หนอได้มาพี่อ่ะเกณฑ์นี้มาเลยพี่อ่ะโอ้ยังยังจะมีอยู่พี่อ่ะจูเล่ดูสิเนี่ยเออดูสิฉันเอาของ
จะนาดีป่ะชวนนะจิชวนเนี่ยจิตะกูรีก็ป่ะเป็นชื่อสังเงินป่ะจะน้องอย่างนี้นะมาวตุ๊ดตุ๊ดนุ่มเนี่ยนะขอบคุณมาเลี้ยวเรียนรู้เปลี่ยนรู้จริงกูอยากให้สิเนี่ยเป็นนักเรียนจะยังสอนแต่ไม่ได้สอนที่ว่าเราไป จะน้องกูเปลี่ยนไม่ไปวะเนี่ยมาเรียนเฮ้ยจอยเดียร์ตายอ่ะหน้าป่าเลยเจริญกุญชีอ่ะก้องเงินชีอ่ะกูเองจะไม่ได้หรอกกูเนี่ยมันจะกระโจนกระโจนจริงไม่ได้เหมือนเสียชีวิตตาป่าช่วยมือเต็มเท่าไหร่ เต็มยี่หน้ามาเป็นคนจะน้องพี่เปล่าไหมมาเรียนแล้วไหมวะจุ๊บจุ๊บไหนน้องรู้ขอบ้างเลยวีรังพี่เชนพี่ยังไม่แม่ตั้งใจหรอเต็มอ่ะวีรังพี่เชนไม่แม่ตั้งใจหรอเต็มยังไงเต็มยังไงพี่จะน้องมาจะน้องพี่จะพี่เดียว ฉันเอาเปลี่ยนให้พี่รำมัวฉันเอาการไม่รำเปลี่ยนเป็นยังไม่ได้ช่วยฉันเป็นยังไม่ได้คุณสุนฉันเอาอย่างมากเลยฉันเอาเปลี่ยนให้พี่รำมัวฉันไม่ได้เต้นรู้อย่างมวยอย่างถังรู้อย่างเต้นเปลี่ยนรู้เลยสุราเปลี่ยนอะไรก็สิบเดียวฉันไม่ได้พ่อเลยยงเลยแม่ก็ไปเจ้ากูยังสาว那么我也看到过嘛，十个人在谈，那个拍照片，算，那个不要恐惧的，那我已经呀，差不多，一张照片，七百多，好吧，谢谢伯爷。 就给古月姐姐的家，你们说我们那秘密年轻人的秘密，我们那就是在那地方训练的，你看看。包养你了，你知道吗？包养你了。 没米了，没米了，他跟没老罗他们说的，俺们好不？多少年多少年了，你呀？还在不呀？还在听你的？妈妈，我怕他没老皮啊，他没老罗嘞，母亲在对面这一两天一等一等，兄弟家里丫头，那米了，特别别担心家里老皮啊。你妈来对面了，我怕是给来讲，那么，谁管家里老皮啊？ ทุกข้าวเป็นของเราพี่แต่มีเราดีมาไม่รู้ทุกข้าวนี่เนี่ยยังชิดใจนี่ยังไม่ได้ไม่ดีเขาบอกพี่แต่มีเราสนาตัวนะไม่เนื้อหมูพักก็ไม่เราพี่แต่มีเราค่ะนี่มาเลยได้มาจีดงพิบายเนี่ยมาไงดูเจ้าทรงเงาดาวมาตีเรื่อยแต่มีเราปัทมาทรงพิจารณาเสียงแต่มีเงาดูไม่เนาะเจ้าทรงเงาเนี่ยยาวนี่มาไงดูขอบี ไอ้ดิเนี่ยเอาตัวยาวไปส่งนั่นมาไม่เนาะมันล่ามาพักกันไม่รอพี่อ่ะมันล่ามาพักกันไม่รอพี่ตัวมาเอ็นยูดูยังไม่เนาะรู้ข่าวว่าเวลาพี่เสียเมียดีอาเย่ช่วยส่งตัวมีรอ ตาเราเห็นเช่าเดินเนี่ยสกายอ่ะตูกลี้อ่ะเกินีเกินีมีอยู่เนี่ยจู่ๆไปยังงูยังพิษเนี่ยตมีรอปอห้องซาตาเรานั่นแหละว่าขมีรอพี่ยูเซนเจย์เจเน่พิษอุบีชูจินเสียกาวเนี่ยชอลาลีวาลาตาเราตาเจ้ามูรุเลยเมื่อพี่อ่ะตาเราอ่ะโตเกาลูยังสาวจันสีดาบอลีเข้าซะ
มาแล้วแม่เพียพักเมรอรู้แม่เพียรู้อควญปิ่วรอหมู่เพียงนำมารอด้วยแม่นอตารอเยอินชิษันมีเพียอาภิญ่อซ้าเจมาเลยเพียอะรี่ด้วยอควญนอตองหมู่อคาซ้าวนยาจิมผิดจ้องมาเพียตารอเยซงแจ่เสร็จก็อซอตะเลียนสีลาดีนะมิ้วมะตู่ซัดช้าได้หมู่ทาวระป้องผ่อบูสุดา ဖြစ်နိုင်မှာမလားသားတို့အဲ့ဒါကိုသားတို့တည်တည်ချာချာစဉ်းစားတဲ့နေအိုးမောင်ဖီဟာလေစဉ်းစားစဉ်းကျင်ရရှိတဲ့အကြောင်းတရားတွေတခါတည်းမိတ်ကြားလိုက်တာအကောင်းဆုံးမှတ်တယ်မလို့တာမန်အရသာတိုင်းပြည်သားတို့ရဲ့အိမ်တော်မှုအရေးမဟုတ်ဘူးတည်တည်ချာချာစဉ်းစားကာမှတော်ရုံရမယ်မိဖုရဲ့ခေါင်းကြီးတန်တော်ဦးတင်ပြစီ ရှင်မင်းများတင်းစီွယ်တိုင်းပြည်အုပ်ဆောင်နောက်ခါဘီဖြစ်လာမဲ့အိမ်ရှေ့ဆံမင်းသားကျင်ရတထရွေးတော်မူရခါမျိုးຫນွယ်ကိုထဲ့သွင်းစဉ်းစားတင်ကြောင်းပါဗျာမင်္ဂလာကြီးပါဗျာဘုရားကျွန်တော်မျိုးကြီးတန်တော်ဦးတင်မမွှေလားလို့ချူပန်ရတော်မူနေကြီးပါဗျာအိမ်ရှေ့ဆံရမီဘုရားလုံးရှုတ်တာ စိန်နှလုံးပြူရှင်ရမယ်မျိုးຫນွယ်မင်းမြတ်ရမယ်နူးညံ့တိမ်မွေးရမယ်လို့ကိုတော်လေးရွှေနှုတ်တော်ကဟာတာဒါဘုရားကျွန်တော်မြူညာသူပြန်ကြောက်မှာဗျာဒီအတွက်ကြောင့်ထဲရွှေရှင်သားမလို့မူသိပါဗျာစဉ်းစားလို့မူသိပါဗျာရောဟိကြီးတင်းရဲ့ရှောက်တင်စကားအကြောင်းတရားရှိခဲ့လို့အကျိုးတရားကိုပြည့်စည်စေမယ့်စကားမျိုးလားမဟုတ်နေကြပါဘူးမဝင်နေကြပါဗျာ မှန်လားပါအရှင်မင်းမြတ်အရှင်မင်းမြတ်ရဲ့သားတော်ဟောဒီကအင်ရှေ့ဆံကိုတော်လေးရဲ့ကျင်ရာတော်ဟာအရှင်မင်းမြတ်တို့လူမျိုးရိုးဇာတိမတူတော်လဲပြည့်ရှင်မင်းတပါးရဲ့သမီးတော်ဖြစ်နေသည့်အတွက်အဆင့်အတန်းနှိမ့်ကြသူမဟုတ်ကြောင်းပါဗျာမှန်လားပါကိုတော်လေးရဲ့မိဖုရားဟာမျိုးရိုးဇာတိကွဲပြားတာကလွဲလို့ကျွန်တော်မျိုးတို့နဲ့အဆင့်အတန်းမနှိမ့်ကြကြောင်းပါဗျာမှန်လားပါကိုတော်လေးရ ဘုန်းကြီးတို့မိဖုရားလုံးကိုရှာဖွေတော်မူလာနိုင်ကြောင်းပါဗျာရှောက်တင်ပြရစီမောင်တော်မင်းမြေတွင်းမင်တော်လေးရဲ့ရုပ်ဆင်းကြံရာအပြစ်ပြောစရာမရှိပါဘူးဗျာနံမတော်စဉ်းစားနေတာကမောင်တော်တို့နံမတော်တို့ရဲ့သားတော်လေးကိုယ်တိုင်ကွာတွင်းမင်တော်ပေါ်မှာချစ်မြတ်နိုးနေတာပါဗျာမှန်လားပါဖခင်မေတော်မင်းမြေ သားတော်ဟာနှမတော်ဒွိမန်တော်ကိုမြင်မြင်ချင်းချစ်ခင်မျက်နှာမိပါတယ်ဗျာအဲ့ဒီအတွက်ကြောင့်ရတနာဒီပရွှေနန်းတော်ကြီးကိုခေါ်ဆောင်လာပြီးသားတော်ရဲ့အိမ်ရှေ့ဆံမိဖုရားအရာထားလို့ယောက်စားခြင်းပါတယ်ဗျာအဲ့ဒီအတွက်ကြောင့်ဖခင်မေတော်မင်းမြတ်ကိုအခွင့်တော်တောင်းဖို့အတွက်အခါစားဝင်ရောက်ခဲ့ရခြင်းဖြစ်ပါတယ်ဗျာသားတော်နဲ့ နမတော်ဒွိမန်တော်သဘောတူချီးပြူပါလို့သားတော်ရှောက်တင်ပြတယ်သားတော်ရဲ့လူအင်ဆန်နောက်ကိုလိုက်ရောဖို့အရေးသားတော်ရဲ့ကျင်ရာတော်ဘက်ကရက်တီလိုသူတွေကများလီတော့ဖခင်မဲတော်မငင်းဆန်လူတော့ပါဘူးကွယ်ကဲကဲဟောဒီကရွှေမတော်လောင်းလေးကိုဖခင်မဲတော်တခုတော့ မင်းများလူတွေကွယ်မင်းလာပါမင်းလည်းမလာပါဘူးတင့်ကိုသားတော်နဲ့လက်ဆက်ပေးပြီးယရနာဒီပဋ္ဌိနံ့ရဲ့အိမ်ရှိဆံမိဖုရားအဖြစ်စံစားစီခဲ့ပြီဆိုပါတော့တင့်ရဲ့မျိုးနွယ်စုတွေကယရနာဒီပကိုစိတ်ဝင်ကြီးစိုးလာခဲ့တော့ဒါမှမဟုတ်တင့်ကိုပြန်လူကျင်လို့ရံပြုတ်လာခဲ့တော့ သားတော်ကကျင်ရတော်အတွက်အဲ့ဒီစစ်မက်ကိုမလွှမ်းမသွေရင်ဆိုင်ရတော့မယ်အကယ်၍များအဲ့ဒီလိုအကြောင်းတရားတွေရင်ဆိုင်လာခဲ့ရတော့ကျွန်တော်မျိုးမရဲ့ခမီးတော်ထံမှာသမီးတော်ကြီးခုနှစ်ဦးသာရှိကြမှာဗျာစစ်မက်ပြူရံမင်းမွေမဲ့မောင်တော်ကိုရောများလည်းမရှိကြမှာဗျာပြီးတော့မောင်တော်တူတူမင်းသားရဲ့ဖုန်းကံကိုရှင်ဖက်ဝင့်သူမရှိကြမှာဗျာကောင်းပြီတွေးမယ်နော်ကဲ
ငါကိုရောမြတ်အမိန်တော်မှတ်မယ်အမိန်တော်နာခံစီတားတော်ရဲ့အလိုဆန္ဒကိုငါကိုရောမြတ်လိုက်လျောတော်မူတယ်ဒါကြောင့်တားတော်ကမဲတော်ကိုအတိုင်ပင်ပြုလို့ဘိတ်သိမ့်မင်္ဂလာအမြန်ဆုံးဆင်းရင်စီဗျာကျေးဇူးကြီးလာပါတယ်ဖခင်မဲတော်မင်းမလေးတို့ရဲ့ညီမတော်ဒွေးမင်တော်ကိုဇေနာဓိပတိုင်းပြည်ရှင်ဗြေမင်းကြီးရဲ့သားတော်သူတနုမင်းသားကငကပတ်ကြော်ကွန်းနဲ့ပြည့်ဖမ်းပြီးသူတိုင်းပြည်ကိုခေါ်ဆောင်သွားတယ်တက္ကမလေးတို့ရဲ့ဒီလိုဆိုရင်ညီမငယ်လေးဒွေးမင်တော်အသက်အနည်များရှိနေလားဗျာညီမငယ်လေးသက်ရှိထင်ရှားမှရှိနေပါသေးရဲ့လားရှင်အသေးမြတ်မတော်ဗျာဒီလိုဆိုရင်ညီမတော်လေးကစိုးရင်ကြပဲနော်မစိုးရင်ကြမှာနဲ့တက္ကမလေးတို့ဒကမလေးတို့ရဲ့ညီမဒွေးမင်းတော်ကိုသူတနုမင်းသားဟာရှေးအတိတ်ဘဝကရေစက်ဟောင်းရောက်အမျက်တနုချစ်ခင်လှစွာကျင်ယာမိဖုရားမြောက်ဖို့ခေါ်ဆောင်သွားတာဖြစ်တယ်ဒကမလေးတို့ရဲ့အရှင်ဖုရားဒီလိုဆိုရင်ညီမတော်လေးဒွေးမင်းတော်ကိုတပည့်တော်မတို့ပြန်မတွေ့ခွင့်ရပါဦးမလားဖုရားမတော်ညီမတော်ကိုဒွေးမင်းတော်နောက်ကိုလိုက်သွားရင်ကောင်းမယ်ထင်တယ်ရှင်ရဲ့တဲ့တပည့်တော်မတို့ညီမတော်လေးနောက်ကိုလိုက်သွားရင်ဖြစ်နိုင်မလားဖုရားဒကမလေးတို့ရဲ့ညီမတော်တဲ့အန္တရာယ်မရှိဘူးဆိုတာသိရရင်ကျင်းတော့ပါပြီကွယ်သူ့ဘဝနဲ့သူ့အကြောင်းကန်းစီမှန်ရတာရှိပါစေတော့ကဲကဲဆရာတော်ရသေးလဲတရားဘာဝနာစီးပွားရန်အချိန်ကကြပြီမို့တက္ကမလေးတို့ပြန်ကြပြီတော့ပြန်ကြပြီတော့ကြည်ရန်ရေချက်တမင်းသားရေချက်တမင်းသားတို့ရဲ့လူကိုတော်လေဤလာကံဘုဘုလည်းမှတမိကညာရဲ့ကျလို့ကိုအရှင်တပွဲအကျုံနဲ့ရောင်းပြောချုံနေပြလိုက်တာအခုတူယူလာနေပြီကိန်းနေတဲ့တကုဏကိန်းနေလားမနုဿကိန်းနေလားဒေဝကိန်းနေတကုဏကိန်းနေဆိုတာငယ်မျိုးငယ်နေနဲ့ဆက်နေတယ်အဲမနုဿကိန်းနေဆိုတာလူတစ်ပိုင်းကိန်းနေတစ်ပိုင်းလူကလူရှုဒေဝကိန်းနေဆိုတာနတ်မျိုးຫນွယ်နဲ့ဆက်နေတဲ့ကိန်းကြီးနတ်ဖြစ်ပါစေနတ်ကိန်းနေဖြစ်ပါစေနတ်နဲ့လူရှားမတူဘူးရနာပူတာတိုင်းမိဟုံးတောင်ကျေလုံးနေပြီလေလားကျုံနေနေကမှမကျေနပ်နေပြီပါဘူးလို့ရှုမင်းလိုလိုက်မင်းကြိုက်တဲ့တော်တော်ကြာဘယင်ကမကျေနပ်လို့ရှိရင်ကွက်မြက်ခံနေရပါဦးမယ်တော့ဟုတ်ပါရဲ့ဗျာသူမလိုလို့ဆုံးပြစ်လိုက်တာသမီးတိုင်းရင်သမီးကံမှရှိပါစေဘာလို့ပြဿနာမရှာကြပါနဲ့နော်အိုးဒီကိစ္စဒီလိုကြည့်လို့ဘယ်ဖြစ်ပါမလဲဗျာကျုပ်ကမျိုးဝင်ဟရိယမင်းစရာပရောဟိတ်ကျုပ်တို့တူဟာနောင်ဝင်ကိုဝင်လိုဝင်ထွက်လိုထွက်ဒါလောက်ပေါ့ရောင်နေတဲ့ပုံကုန်တူကြောက်တော်တရားပူပေါင်းချင်ရင်ဘာခံနိုင်ဦးလဲဗျာယံကလေးတမင်းပူထိုးလာနေခင်ပူထိုးလာတာနည်းချုံနေခင်မယ်လို့ရှို့ဒါဖြင့်တမီးထွေးတွင်းမင်းတော်ဟာယရနာဒီဘတိုင်အင်ရှိဆန်မင်းသားရဲ့မိဖုရားဖြစ်နေပြီဟုတ်စားသမီးမှန်လားပါတမီးတော်ဗျာတမီးတော်ကိုကြားသိခဲ့ရတဲ့မိုးချုံးတဲ့တမီးကြေလောင်လာတဲ့အတန်ကြီးဟာသူ့တနုမင်းသားပြစ်လွတ်လိုက်တဲ့ငကပတ်ကြောက်ကွန်းမှာထွက်ပေါ်လာသောအတန်ဖြစ်ကြောင်းပါဗျာထို့သူ့တနုမင်းသားငကပတ်ကြောက်ကွန်းနဲ့မြမတော်ဒွေးမင်းကိုမိဖမ်းနိုင်ရင်ချက်ဖြစ်ကြောင်းပါဗျာငကပတ်ကြောက်ကွန်းကိုပိုင်ဆိုင်နေဆိုတော့ဖုံးရှင်ကန်ရှင်မင်းသားတူပါလားဘုံမင်းတို့မှန်လားတို့ဖုံးရှင်ကန်ရှင်သူ့တနုမင်းသားတခင်မဒွေးမနော်ကိုအမှန်မေချစ်ခင်မြတ်နိုးစုံမဲ့၍မိဖုရားအရာထားမြောက်စားမည်ဆိုပါကစိုးရိမ်စရာတရင်စကားဟုဆိုတာကြောင်းပါဗျာဘလို့ပဲဖြစ်ဖြစ်နှမတော်ကတော့တမီးတော်လေးအတွက်စိုးရိမ်ပုံမိတာအမှန်မဲမောင်တော်မျိုးနွယ်ဇာတိမတူအမျိုးစရိုက်မတူတဲ့လူသားတွေကြားထဲမှာတမီးတော်လေးမျက်နှာငယ်နေမှာကိုစိုးရိမ်တော်မူပါတယ်ဗျာဘယ်တက်နိုင်ပါ့မလဲမိဖုရားကောင်းကြီးအကြောင်းကံကဒီတိုင်းဖန်ပြီးခဲ့တာတင်းကလေးတို့ကလည်းဒီခီကိုရှာရှာကြံကြံအတက်ဆံပြီးသွားခဲ့မိတာကိုအတက်နိုင်ဆုံးကတော့ဘေးရန်ကင်းပါစေလို့ဆုတောင်းမြတ်တာပို့သယုံပဲရှိတော့တာပေါ့တားတော့ကျင်ရတော်မီဗျာနဲ့အခုလိုချစ်ချစ်ခင်ခင်ကျင်ကျင်နာနာမြင်ချင်းနေတာကြာပြီတားတော့ရဲ့အခုမှပဲမေဖေကစိတ်ချမ်းသာတော့တယ်မလားမေဖေဖေသားတော်က
没偏爱路了，我们地路我们好保偏。打了过来下来，没七分的都，今夜没偏爱也查路，秒杀路贼没死呀，慢慢偏。那么老对面那里，打了你呢，明明你西部啊孤独干掉，七面路贼偏没完偏。那过来打了你呢，没偏爱路了，脾气比他脾气大了，我们好拉偏。好吧嘞，你，他米罗里啊，你那面吃看子。但家的那些所谓素呢，地肉味道好。妹妹过来我啊，大米料理我面面煎，姑爷爷那底家大米腌里卤，吃看的那米呀，妹妹乖。给大米料，大米料哦，妹妹卤，吃看有点那样啦。买老板那边，那边我啥的铺面个了，那边米炸条，大米料等老看啥米白个。苦了，大米肉哎，怕米肉没肉，心里呢微寡呢，还得吃吗？麦片哎，没炸的呀，我也是也做，但米的最后整碗面米白的片。好呢，这顿肉面呢，我打米糊阿茶呀，撇来半个呀，大米肉做，麦片哎，没炸一个，然后再米糊阿茶呀，就撇下来的麦片。高麻的大米肉耶，高麻的，麦片啊咯，大米肉里有七面牛肉母也做。这亲人嘛，那偏安的打扰快快阿边，但米老哩啥地产哩，为让朋友变多嘛活动，所以不能米也贵。